အားလေးမုံပါပဲကျွန်တော်လေးမုံပါပဲကျမလေးမုံပါပဲဆိုပြီးတော့မွန်ပြည်နယ်မှာနေပြီးတော့လေနော်နင်းကဘာလူမျိုးလဲမေးတော့ကျွန်တော်ကမွန်လူမျိုးလို့ဖြေတာလေမင်းတို့တွေလူမျိုးဆွဲဝါဒတွေကြီးတုံးနေတုံးပဲလားခဲ့ဟုတ်ပြီနော်နံပါတ်1နံပါတ်2ကြတော့ဘယ်နိုင်ငံသားလဲလို့မေးတော့ကျွန်တော်ကမြန်မာလို့ဖြေတာလေမင်းတို့ဖမ်းမလို့ဖြေရမှာမင်းတို့ရှက်နေသလားခဲ့နော်โอเคနောက်မှကျွန်တော်ဖြေပဲမယ်နော်နံပါတ်3မင်းတို့တွေမွန်တမိုင်းအကြောင်းပြောနေရတာမရှက်ဘူးလားတဲ့2026ရောက်နေပြီမင်းတို့တွေလူမျိုးအဆိုးရောက်လုပ်နေတာအောက်တာမကြနေဘူးလားတဲ့ဟုတ်ပြီဒီအဖြေဒီအချက်3ချက်ကိုကျွန်တော်ဖြေပြမယ်နော်တခါတည်းပဲဒီကနားထောင်ကြည့်နောက်ကကျွန်တော်လက်ထပ်ပြီးတော့မမေးနဲ့ပြောလိုက်ရင်ဗာလဲငါလေးမုံမယ်ကျွန်တော်လေးမုံမယ်ကျမလေးမုံမယ်ဆိုတဲ့တကယ်လို့ကျွန်တော်မုံလူပြောမယ်ဆိုရင်နားမလဲလို့နော်ကျွန်တော်မြန်မာလူပြောတော့မယ်ဘာလူမျိုးလို့မေးတာလေဗျာကျွန်တော်ကမိုးလူမျိုးလို့ဖြေတာဘာတွေမှားတော့လို့လဲဗျာတခြားတိုင်းသားမေးမယ်ဆိုဒီလိုသူဖြေမှာပဲလေရခိုင်လို့ဖြေမယ်ကရင်ဆိုကရင်လို့ဖြေမယ်ထဝဲဆိုမှထဝဲလူမျိုးလို့သူဖြေသေးတာပဲလေဘသူတထိခိုက်သွားလို့လဲဘသူတနစ်နာသွားလို့လဲဘာတွေများလွဲမှားနေလို့လဲဗျာကိုလူမျိုးတော်မှကိုဖြေပိုင်ခွင့်မရှိတော့ဘူးလားဟမ်ခင်ဗျားတို့လေတခြားလူကမေးရင်ခင်ဗျားတို့မဖြေရင်မဖြေနဲ့ဘာမှမဖြေဘူးဖာမားပဲဖြေကရင်ပဲဖြေရခိုင်ပဲဖြေခင်ဗျားတို့သဘောခင်ဗျားတို့ရွေးချယ်ပိုင်ခွင့်နော်အခုပါတာကိုလူမျိုးတော်မှာကိုပြောပိုင်ခွင့်မရှိတော့ဘူးဆိုတော့ဒါတွေကကျွန်တော်တို့ကလူမျိုးဆွဲတယ်ပြောတာလူမျိုးဆွဲတာလေလူမျိုးတိုင်းမှာရှိကြတယ်ကိုလူမျိုးကိုချစ်ကြတဲ့စိတ်နေတာနော်တကယ်လို့ဒါအဲ့လိုစိတ်မျိုးမရှိခဲ့ဘူးဆိုရင်အခုချိန်မှာကချင်းကရကရင်ချင်းမုံပါမရခိုင်ဆန်းဆိုတဲ့လူမျိုးဆိုတာရှိလာမှာမဟုတ်တော့ဘူးအကုန်လုံးပျောက်ကုန်ပြီနော်ယူလူမျိုးကိုကြည့်ကြည့်ပါဒါတွေနော်ခင်ဗျားတို့လေတေချာလေးပြန်တွေးကြည့်အာတစိတ်နဲ့လုံမနေနဲ့နော်စကားပြောအာတစိတ်ကိုမပါစေနဲ့ဗျဘယ်နိုင်ငံကလို့ပြောတော့ဖြေလိုက်တာမြန်မာနိုင်ငံလို့မေးတာဖြေတာလေကျွန်တော်ဘာမှားလို့လဲဘာကြောင့်မင်းကဖမားလို့မဖြေရတာလဲဆိုတော့ခင်ဗျာကျွန်တော်အပြစ်တင်တယ်တကယ်လို့များကျွန်တော်ကဖမားလို့ဖြေလိုက်ပြန်ပြီးထားလိုက်ပါခင်ဗျာတော့ကျွန်တော်ပြန်ပြောအောင်မယ်မင်းကလူမျိုးနဲ့နိုင်ငံမှာခွဲခြားတတ်ဘူးလားခင်ဗျာကျွန်တော်အပြစ်တင်အောင်မယ်ခင်ဗျာတော့ဘိန်းမို့လို့ပဲနော်အောက်မီးထိုးလိုက်အပေါ်မီးထိုးလိုက်နဲ့အမျိုးမျိုးပဲဟောဗျာပြောလေပြောတတ်တယ်နော်ဟောမွန်တမိုင်းပြောလို့စာမတတ်ပေမတတ်တဲ့လူဖြစ်တာကြီးဟုတ်ပါတယ်ကျွန်တော်တို့ကစာမတတ်ပေမတတ်အတန်းပညာနဲ့နဲပါတယ်ခင်ဗျားတို့ကြည့်လိုက်ကျမကလည်းမုံပဲဆိုပြီးတော့ဘွဲရပညာတတ်အင်္ဂလိပ်စကားလည်းကောင်းမွန်ပြောနိုင်တာပဲနော်မွန်သမိုင်းအကြောင်းပြောလို့နော်ကျွန်တော်ကလူမျိုးအဆုံးရောက်ဖြစ်သွားတာလားလူမျိုးအဆုံးရောက်ရဒိဗ္ဗေကဘာလဲခင်ဗျာနားလေရလားဗျာလူမျိုးအဆုံးရောက်ဆိုတာကလေတခြားလူမျိုးတို့စုကကိုယ့်ရဲ့နိုင်ငံတွေကိုကျူးကျော်လာပြီးတော့တခြားလူမျိုးတစုကိုမင်းကငါတို့လူမျိုးဖြစ်လောက်ရမယ်ငါတို့ဘာသာတဲ့ဝင်ရမယ်အတင်းတွတ်သွင်းတာတကယ်လို့မဝင်တဲ့သူကိုဆိုရင်တတ်ဖြတ်တာအဲ့ဒါလူမျိုးရဲ့အဆုံးရောက်လို့ခေါ်တာဗျနော်ဟိုခင်ဗျားတို့လေဘွဲရပညာတတ်တယောက်ပြောတာဒါလေးတော့ခင်ဗျားတို့နားလေသိပါတယ်ဒါတွေကနော်လူတယောက်ကိုတိုက်ခိုက်ဖို့အတွက်အဲ့လိုမလုပ်ပါနဲ့နော်ကျွန်တော်မကောင်းရင်ကျွန်တော်တယောက်ကိုပဲပြောပါကျွန်တော်မရခဏပြောတာတယ်မွန်ဘာသာတွေရောနော်မြန်မာဘာသာတွေရောကျွန်တော်ပြောတာလူမျိုးတိုင်းမှာဒီကိုယ့်လူမျိုးကိုချစ်ကြတဲ့စိတ်တွေကိုစီရှိကြတယ်နော်ဘယ်လူမျိုးမှအပြစ်ကင်းစင်တဲ့လူမျိုးဆိုတာမရှိကြပါဘူးကောင်းတဲ့လူရှိတယ်လို့မကောင်းတဲ့လူလည်းရှိကြတယ်နော်ကျွန်တော်နဲ့ကိုပြောချင်ကျွန်တော်ဝေပြောလူမျိုးနဲ့မဆိုင်ဘူးဘာသာနဲ့မဆိုင်ဘူးကျွန်တော်ခဏပြောတာတယ်အခုမှတခုခုကြည့်ဖြစ်လာပြီးဟေးဆိုရင်တယောက်နဲ့ဖြစ်လာပြီးဟေးဆိုရင်ဘာလူမျိုးလဲလူမျိုးတွေကိုခြုံပြီးပြောတာပဲကျွန်တော်ပြောတာပဲခဏပြောတာပဲလူပုဂ္ဂိုလ်နဲ့ပြောတာကိုမပြောဘဲနဲ့လူမျိုးနဲ့ပြောအဲ့ဒါမှကင်ပြီးပြောတဲ့လူတွေဒီအစီအသာနှိပ်ပါတယ်လို့တွေးခေါ်ညအဖြစ်နဲ့လူနော်လူတရိษံဆိုပြီးတော့ကျွန်တော်ပြောပြီးသားပဲနော်ဘာကြောင့်လဲဆိုတော့ဒီလူမျိုးတိုင်းမှာကျွန်တော်လေးစားအားကြတဲ့လူတွေရှိကြတယ်ဗျနော်ဘယ်တော့မှကျွန်တော်လူမျိုးတွေကိုတွားပြီးမတိုက်ခိုက်ဘူးကျွန်တော်ပြောချင်ရင်ဘယ်သူပဲဝါလဲဆိုကျွန်တော်နာမည်တတ်ပြီးပြောမှာပဲနော်အခုကလေကျွန်တော်တို့မှာဘယ်လိုဖြစ်နေကိုဆိုတော့
မုံလူမျိုးရေးမုံကြီးတဲ့အဖွဲ့တွေကတက်တက်ကိုရှိတယ်ရခိုင်မျိုးရေးမုံကြီးတဲ့အဖွဲ့ကလည်းရှိကြတယ်ဥမာမုံလူမျိုးတွေကိုမုံကြီးတဲ့အဖွဲ့တွေကတော့မုံလူမျိုးတွေဘာပဲလဲလို့အမြဲတမ်းဒါပဲသူတို့မြင်နေမယ် no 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 ပဲဆိုပေါ့အဲ့ဒီ no no ပဲမြင်နေတဲ့လူတွေကလူစုတွေပေါ့လေတကယ်တမ်းဖယားရှင်တော်ရှိရင်ဖယားရှင်ကိုတော်မြတ်ကြွားချီလာပြီးတော့လာချုပ်ပိန်အောင်ကျုပ်မှာမဟုတ်ဘူးเนาะဒါတွေဥမာကျွန်တော်တို့မုံကြီးလူတယောက်ကဘယ်တော့အဖြစ်သူတို့ကအကောင်းမမြင်တတ်ဘူးထားလိုက်ပါဒါဆိုကျွန်တော်တို့နားလေကျွန်တော်လူမျိုးမဟုတ်ဘူးလို့အခုကမဟုတ်ဘူးဗျာကိုလူမျိုးဖြစ်ပြီးတော့နော်ကိုလူမျိုးနာမည်ကိုလူမျိုးရဲ့နာမည်လေးပြောလို့မရကိုရဲ့ရာဇဝင်အကြောင်းအရာကိုလေးပြောလို့မရကျွန်တော်ပြောရတဲ့ဒီတမိုင်းအကြောင်းအရာတွေကျွန်တော်တတ်တလောက်တိကျကြော်ပြောထားတာကျွန်တော်တို့မုံကြီးမျိုးဒါမျိုးရှိခဲ့ဘူးတယ်ဒါမျိုးကောင်းခဲ့ဘူးတယ်ဘယ်နေရာမှာစိုးကွက်ဆိုရှိခဲ့ဘူးလားအဆိုးရောအကောင်းရောကျွန်တော်တုံသွဲပြီးတော့ပြောထားတာအကောင်းတစ်ခုတည်းကိုကျွန်တော်ရွေးချယ်ပြီးပြောတာမဟုတ်ဘူးအဆိုးကိုလည်းကျွန်တော်ဖုံးကွယ်တာပြီးပြောတာလည်းမဟုတ်ဘူးเนาะကျွန်တော်ခုတော့အဆိုးရောအကောင်းရောပြောတာဒါမှဒါလည်းလူငယ်တွေကအဆိုးအကောင်းကိုသိမြင်လာမယ်အဲ့လိုမဟုတ်ဘဲနဲ့အကောင်းကိုဒါရွေးချယ်ပြီးတော့အဆိုးကိုကျွန်တော်ဖုံးကွယ်ထားမယ်ဆိုရင်လူငယ်တွေရဲ့မြင်းလုံးနှလုံးတွေကတလုံးကိုကျွန်တော်ကတွားပြီးတော့เนาะပိတ်ထားတယ်လို့ဖြစ်နေမယ်ကျွန်တော်တစ်ဖက်ပိတ်မဟုတ်ပါဘူးเนาะကိုပါတာကိုတစ်ဖက်ပိတ်လို့ရင်လုံးကြပါစဉ်းစားကြပါเนาะဟိုဘာမဟုတ်တဲ့အရာတွေကြခင်ဗျားတို့ line ပေါ်တက်ပြဿနာရှာတယ်เนาะအခုလူမျိုးရေးတိုက်ခိုက်တဲ့လူတွေမုံလူမျိုးတွေရဲ့တမိုင်းအကြောင်းဖြစ်စီမဲ့လူတွေကြတော့เนาะအဲ့ဒီကြတော့ခင်ဗျားတို့ဘာလို့မပြောတာလဲပြန်ပြောဖို့ပြန်ဆဲဖို့ကျွန်တော်ပြောတာမဟုတ်ဘူးเนาะကိုရဲ့မုံလူမျိုးအကြောင်းကိုပြန်ပြောဖို့ကျွန်တော်ပြောတာဆဲတာတော့ကောင်းတဲ့အရာမဟုတ်လို့မဆဲပါနဲ့เนาะအခုဖြစ်နေတဲ့အကြောင်းအရာကြည့်လိုက်တော့ခင်ဗျားတို့တရားမှမတွေ့ရဘူးငါမို့မှာကျွန်တော်မို့မှာဆိုပြီးတော့ပဲထမိန်ကြားမှာပုံနေပါတလဲကျမလေးမို့မှာဆိုပြီးတော့မသိချင်အောင်ဆောင်ပြီးဘယ်လိုဥကြားမှာညှပ်ပြီးတော့ပုံနေတာလဲကိုလိုက်ပြကိုလုံရဲ့လားနော်ကိုလိုက်ပြကိုလုံရဲ့လားလို့ပဲကျွန်တော်ပြောပြစီ